ခင်မလေးလက်တရားတော်ဟောတဲ့ခါမှာခင်မမိဖုရားကြီးအကြောင်းဟောရင်းနဲ့ပါလာပါတယ်ဘောဓရမီးကခင်မမိဖုရားကြီးကိုမေးတယ်မေးကိုဒါအမေးနဲ့အဖြေရှင်မတဲ့ခင်မမိဖုရားယဟန်ဓမ္မယုရှင်မတဲ့တတ္တဝါတည်ရင်တပ္ပံဖြစ်သေးလားလို့မေးတယ်နော်တတ္တဝါနဲ့တပ္ပံဖြစ်သေးလားအဲ့တော့ဉာဏ်မဏ္ဍီးတဲ့ခင်မမေဘုရားကြီးကဒီလိုဘုရားမြို့လို့ခေတယ်နော်ခင်မတည်းမြတ်တတ္တဝါတည်ရင်တပ္ပံမဖြစ်တော့ဘူးလားလို့မေးတော့လေဒီလိုဘုရားမြို့တဲ့ဒီလိုဘုရားမြို့ခင်မဘယ်လိုလဲတဲ့အဲ့ဒါဒီဖြစ်တယ်လည်းမဟုတ်မဖြစ်တယ်လည်းမဟုတ်လားလို့ပြောပြန်တော့လေဒီကိုဘုရားမြင်ဘူးပဲမျိုးကတော့ဘူးနော်တတ်တော်ဒီတပံဓာတိဖြစ်သေးလားတခါတတ်တော်ဒီဓာတိမဖြစ်တော့ဘူးလားအဲ့ဒါဒီဖြစ်တယ်လည်းမဟုတ်မဖြစ်တယ်လည်းမဟုတ်လားလို့မျိုးကတခုမှဘုရားအယူဒီကိုမယူဘူးလို့ဖြေလိုက်တော့ဘုဒ္ဓလမီနားလျာခက်သွားနော်တမင်းကဆိုပြီးရှင်းပြတယ်မေးတဲ့မျိုးကမှတတ်တော်ပါနေတယ်တဲ့ပါပါလားလဲအဲတော့ရှိစရာအရာယုံရဲ့ကျူဟာဖြူလန်းမဲလာမီးတို့ပြေရာလူလားဘာဖြစ်လို့လဲဒီမှာမရှိတာနော်တကယ်လက်ရဲ့အမွေကိုမဲလာဖြူလန်းမီးပြေရာလူလားတန်ပဇွန်သွေးကိုလည်းဝါလာနီလာမီးပြေရာလူလားအဲ့တော့ယုံကြူလိမ်မွေးပစံတွေတဲ့မရှိတာကြီးကိုမေးသူတို့တဲ့သူကတတ်တော်မရှိတာကိုမေးသည်ဖြင့်အရှင်မကြီးအရှင်မကြီးကဒီလိုဘုရားမယူဘူးလို့ဖြေလိုက်တာတဲ့အဲမင်းဆိုပြီးသုံးမစပါလာတယ်ဘုရားရှင်ရဲ့အဆုံးအမတရားတော်များတဲ့သူဒီခေတ်တော့ပြောလို့ခေါင်းပါတယ်အသိမြင့်သိပ္ပံမင်းနော်တဲ့ကုတ္တန္တမှာအာဟုတော်တိုက်တဲ့ဤတဲ့သဘောပဲရှိတာဖြစ်တော့ကိုယ်တန်တန်လည်းဘလိုပဲဉာဏ်နဲ့ကြည့်ဖျားပြီးတဲ့ဉာဏ်နဲ့သာကြည့်ရင်တဲ့အကောင်တဲ့သက်ရှိတတ္တဝါမရှိချောင်းကိုတဲ့သိမြင်အောင်ဟောကြားပြီးတဲ့သာသနာလို့မှတ်ကြရမယ်။ဟောပါလား။ဒီကအချက်ပဲအဲ့ဒါနော်။အဲ့တော့အကောင်တဲ့သက်ရှိတတ္တဝါရှိကောမရှိဘူးလို့ဉာဏ်နဲ့မှအပိုင်သိရမယ်နော်။အဲ့တော့ဒီဉာဏ်မှာဘုန်းတို့သူသဖြင့်တော့မျက်စိမှာအစင်းတိုက်တာလည်းပဲအစင်းသဘောဒီတတ်တာမဟုတ်ကြောင်းအလုံးကသိပါတယ်။နာအတန်သဘောကလည်းတတ်တာပုံကြောင်းသိပါတယ်။ကလေးလေးသိတယ်နော်။သူကြီးလည်းသိတာပဲ။အနတ္တသဘောကလည်းတတ်တာပုံကြောင်းကသိပါတယ်နော်။အရသာလည်းခြုံတဲ့ငတဲ့သဘောကတတ်တာဟုတ်ပါမလား။ဟုတ်ပါဘူး။ဒါလည်းရှင်းပါတယ်။ကိုမှလည်းပဲကဲရှင်လိုက်ထုတ်လိုက်ရင်တတ်သဘောကအေးလိုက်ပူလိုက်တဲ့လည်းရောလည်းဖြစ်တာလေတတ်တော်ဘုရားတတ်တော်ဟုတ်ပါမလားဟုတ်ပါပါဒါလည်းရှင်းပါလေတို့တော့အလင်းအလင်းလူငါဒါရပေါ်မလို့ပေါ်လာကြတော့မမြင်ဘူးမကြားဘူးလေဟုတ်ပါလားကြားလည်းမကြားဘူးတခါစိတ်ကတော့လည်းမသိတော့စိတ်ကပြည့်စင်ပြီဒီခေတ်တော့အင်တာနက်ဖမ်းတယ်လို့ဖွဲ့တဲ့အခါမှာမှန်မှန်အကြီးထင်တယ်လို့မသိလည်းမသိဘူးလေဟုတ်ပါလားမလို့ဆရာဖေးကမှန်မှန်ဖန်ထောင်ရိတ်တယ်လို့ပဲလို့ဟောခဲ့တယ်နော်ဒီခေတ်ကအင်တာနက်ဖန်လို့ရှိရင်ဖုန်းရမှန်လေးမှရှိမပေါ်ဘူးလားအဲ့လိုဖြစ်တာကိုသူတီးကိုမတီးကြတာဟောပါလားဖေးရရှင်အဲ့ဒါပေါင်းသိသိပြီပါအလင်းအနေလိုပဲတဲ့ဒီဘက်ခန္ဓာမှာငါးဌာနမှာပေါ်နံလေးပါပြတ်လို့လာပေါင်းပြန်တော့အိတ်မြန်လေအလင်းအနေလိုပဲမနှောက်မဖွဲတော့အမှုရာပေါ်တာပေါ့အဲ့နဲ့စေမောတာကိုဘလို့မှမသိခဲ့ကြဘူး။ဘုရားရှင်အဘိဓမ္မာဉာဏ်တော်ကြီးနဲ့သိတာလည်းမဲ့နော်။အမနာပေါ်တဲ့အရှိကြမှာနောက်စီကထပ်ပြီးတွေ့တဲ့ခါမှာတက်ချာဆုံးတဲ့ခါမှာအကောင်အထည်တတ်တော်ထင်လာ။သာပေါ်လား။ဘုလည်းမျက်စိမိလို့ရှိရင်ကဲတောင်းဝန်ကျင်မှသူရှိနေတဲ့ရောင်ရောင်ယောဂီရှိနေတဲ့ရောင်ရောင်ရက်ွက်တွေရွာတွေရှိနေတဲ့ရောင်ရောင်အကောင်ထဲတတ်တော်ရှိနေတဲ့အကြောင်းထင်မနေဘူးလားသိပါပါဘုရားဟုတ်တယ်အမှန်ကြတော့အမှန်ဖြစ်နေတာအမှန်ကြတော့အမှန်ဖြစ်နေတာအဲ့ဒါအစွမ်းနာနေလို့ရှိရင်တဲ့ဘုရားဟောလို့မရဘူးတဲ့သာမောက်လားသာမောက်ပါ
အမှန်ကြတော့အမှန်ဖြစ်တယ်အမှန်စင်စစ်ကိုတော့အမှန်ထင်တယ်ဖယားရှင်ပင်ချွတ်လို့မရတဲ့အမှန်ကြတော့အမှန်ဖြစ်အမှန်စင်စစ်ကိုတော့အမှန်ထင်ဖယားရှင်ပင်ချွတ်လို့မရအရင်အစွမ်းနိုင်ရင်ဘုရားမဟောဟောလို့မရဘူးဟုတ်ပါရဲ့လားအဲဒါနတိလဘောနဆက်ကုသိုလ်အားများတဲ့ပုဂ္ဂိုလ်ကြတော့အားကြောင့်ဟောလို့ရတယ်ဆိုတော့ဝတ္တန်ရာမင်းဆက်တော်ကြီးအဖြစ်ပေါ်တယ်မေတ္တာအားကြီးတော့တစ်ဖက်သားကိုပေးရတာပြောတယ်ပေးရတာပါလဲပြောပါတယ်ဒါဆိုရင်ကုပိုင်နာကိုစွန့်ရဲတဲ့အပြင်တစ်ဖက်သားရတာပြောတော့ငါ့ကိုငါ့ဟာတို့အစွဲနာတာရော့လာတာသူရတာကွဲလို့ပြောပြီးတော့ဆုံးပြီးအလောင်းတော်ကြီးကကိုယ်ခန္ဓာကဘာမှမမမောနဲ့မျိုးလုံးလဲလှုပ်ဝုံမလေးဘူးနှုံးသားလဲလှုပ်ဝုံမလေးဘူးအတားလှုပ်ဝုံမလေးဘူးလက်မောင်းဖြတ်လဲလှူမှာပဲလို့ဒီခန္ဓာကိုယ်ကြီးကိုငါလို့ထင်တာဟုတ်တော့မှစုံတာရေပေါ်လာတာပေါ့အားကောင်းလာတာနော်အဲ့ပေါ်တော့အားကောင်းတဲ့တရားမလို့ငါထင်ရော့လာတာဒါပေါ့လားငါထင်ရော့တော့မေတ္တာအေးတယ်ပေါ်မလာဘူးလားအဲ့ဒီမှာဉာဏ်နဲ့မှအားကောင်းလာလို့အဲ့ပုံပုံမျိုးစီဒီတရားနဲ့နှီးသွားပြီ။ဟုတ်ပါလား။ဟုတ်ပါပါ။အဲငါ့ကိုငါဟာငါပဲအာရမပုဂ္ဂိုလ်အရန်ချင်လို့ပြီးအရန်ဆိုရင်ပြီးတော့တွင်လုံးအာရတဲ့ပုဂ္ဂိုလ်ဆိုရင်ဒီတရားနဲ့ဝေးသွားပြီ။ဟုတ်ပါလား။ဟုတ်ပါပါ။ဒါမှပါမီအရင်ကအဲ့ဒါနဲ့ဆိုင်နေလို့တည်ရတယ်နော်။အော်မိကြီးတော့ကိုယောဂီတွေလည်းပဲလူတွေတန်းတန်းသာများပါပြီ။အဲ့အောင်တဲ့ကနာတမန်မျိုးတော်တော်များများကငွေလေးပေါ်လာရင်သူကသူ့ဘိုးလိုပဲစဉ်းစားတာများတယ်။ဒီစကားလေးပေါ်ရင်ဘာလို့အောင်မှဒီနေ့ဆိုတော့လေလေးအောင်ရင်ဘာလို့အောင်မှငွေလေးစုမိရင်ဘာလို့အောင်မှမပြောကြဘူးလား။အဲ့အောင်စရာတော့ကောင်းတယ်။ငွေလေးစုပြီးတော့တက်ကြီးအီထက်ဆောက်အောင်မယ်လို့အားကြီးထက်ဝဲအောင်မယ်လို့စိတ်ကူးမှမလို့မကူးကြတာနော်။တိတ်တယ်မပြောကြဘဲနဲ့သူကလည်းပဲလှည့်ပြောနေတာဘောကတွေးကြည့်ပြီးတော့တော်ရဲလို့ပြောရမှာပဲဟုတ်ပါလားအရှိမချမ်းနေပဲပြောနေကြတာပဲအဲ့ဒါပါလို့ဆိုလောဘနဲ့တည်းတတ်ပြီးပြတာနော်အဲ့ပုဂ္ဂိုလ်မျိုးကြီးကတရားအားထုတ်ခြင်းနဲ့စီပေါ်တယ်တရားနာခြင်းစီပေါ်တယ်အဲ့ရှင်းကိုဆက်ပြီးတော့လုပ်ငန်းတွေကြီးတဲ့ကြီးအောင်အများကြီးချမ်းသာအောင်လို့တွေးတဲ့ပုဂ္ဂိုလ်ကမနာနိုင်ဘူးတရားဝင်လက်ကိုမလာတော့ဘူးလောဘများနေလို့တော့ပေါ်ရလားရှိဘူးပါလေရှိဘူးလေနော်ဒီတသက်မင်းသားတော့သာသနာ့ရောက်သွားပြီတဲ့နောက်တနေ့ညဘက်တကောင်ရညဘက်တကောင်မှာလက်သာသာမှာဘုံ90မှာတရားအောင်သင်နေတဲ့အချိန်ကောင်းကင်ကပိတ္တာသူကသွားလာမြင်ရတော့ဝက်စားလည်းမရှိသွားတယ်မြင်တော့ဟဲ့ဘယ်လိုလဲလို့ပြလိုက်တော့မင်းမိန်နဲ့ပြစဉ်းစားရတယ်ကြည့်လိုက်တော့သူ့တတိဖြစ်နေအဲ့ဒီတည်းနော်နေလာတဲ့အခါပိတ္တာဖြစ်နေတာ။အဲဘယ်လိုဖြစ်တာလဲဆိုပြီးတော့ဩတဲ့အမတ်တမန်နဲ့စီးပွားရှာရင်ရှာရင်နဲ့သူ့ဖို့မိသွားတာတဲ့။ဒီသင်္ကန်းတစ်စုံကမလူဘူးအဝတ်တရားမလူမိခဲ့ဘူး။စီးပွားလုံးမနေလို့ဆုံးလေးတွေဝင်တယ်မကဘူးအမတ်တမန်မလုံးလိုက်မိဘူး။အဲ့တော့ရှိတယ်ဒီကအဟောင်းကံကြီးကုန်သွားတာ။ကဝဇာမရှိနေရမရှိနေဖြစ်နေတာတော့ပေါ့လေဒါသားမလို့လေလို့မိတဲ့အခါကျတော့နဲ့တော့နဲ့ပဲအားနဲ့နဲ့ဖြစ်နေတာဟုတ်အရင်ကအရှင်းရှင်းလေးလို့နော်တစ်ခါမျိုးမှအမျိုးတွေတဲ့အလူလုံးတယ်လုံးမယ်ကြားလို့ပါတဲ့ရမှလို့သွားကြည့်မလို့ပါအေးအေးတဲ့ပြန်လာတဲ့င်းဘူးလို့ပါလိုက်တယ်နောက်နေကြတယ်ပြန်လာတယ်မရဘူးတဲ့ဒီတက်ကရောနဲ့တက်ကဝါဒပညာရှင်တွေကသူအတွင်းကိုနဲ့ကိုတွင်းနဲ့ကိုဝါဒထောင်တာကိုတစ္ဆာမျက်နှာမဟုတ်ဘူးလေဒါတက်ကဝါဒခေါ်တယ်နော်ဒါတက်ကရုံးလို့ခေါ်ကြတယ်သူတို့ကစမ်းတော့ပြီးတော့ဒီထာမတည်ဘူးလေနှက်ကြီးလည်းရှင်မလည်းမတည်မြင်လည်းမမြင်တော့စားပြီးပြန်သွားကြတာမရလိုက်ဘူးလေငါဘာလို့ပြရမလဲဆိုတော့သူတို့နှက်လောကမှာတော့ဖယားနဲ့တူတာတန်ခါမျိုးကိုလှူဒန်းပြီးတော့အမြဝင်အကုန်ရတယ်အင်္ဂါစီမံပေးမယ်ဆိုဖယားကိုသွားလျှောက်တော့ဖယားလက်ခံဘုရားဆန္ဒကြွားပိတ်ခါအဆုံးသူလို့လုံနေတဲ့အချိန်မှာဘုရားရှင်ကတဲ့တဲ့မင်းသားလေးပဲတကယ်အမှန်တရားလေးအောင်ကြောင်းတော်လွတ်ပေးလိုက်တယ်တဲ့လူနဲ့လက်တင်နဲ့ကိုမြင်ရတယ်တထည့်နဲ့မကဘူးသူနဲ့အပေါင်းပေါ်ကြီးတဲ့
ဝိဒတ်နဲ့တည်းတည်းအများကြီးတဲ့ဝိုင်းပြီးအားစောင့်နေကြတာတဲ့အဲ့မဲ့ကဲနော်သူတို့ရဲ့ဘီခန္ဓာကိုယ်ဖွဲ့စည်းပုံကြီးဟာသူဘယ်လိုပြောရင်ကောင်းမလဲဆိုရင်မနက်နူးညံ့ပြီးတော့အတွေးပုံနဲ့သူတို့ရဲ့ဖွဲ့စည်းပုံကြီးကတိတ်မကွာဘူးသူတွေးလိုက်တဲ့ပုံနဲ့သူရဲ့တကယ်ခန္ဓာရဲ့ဖွဲ့စည်းပုံကြီးကတိတ်မကွာဘူးဉာဏ်ရန်ဖောက်သွားနိုင်တယ်ဒီလိုပစ္စည်းတွေမထိခိုက်ဘူးဖောက်သွားနိုင်တယ်အခုသိမ့်မလောကလုံးလုံးအားပဲသူတို့အဲ့ဒါနဲ့ကံကြီးတင်ထားတာတွေ့ရတယ်အခန်းထဲမှာပစ္စည်းတွေကိုပေါက်လန်းဖြစ်တော့အဲ့မှာ CCTV ကိုအကောင်းစားကင်မရာရိုက်ထားတာအဲ့ခိုင်းတဲ့လူလူဝင်သွားတဲ့ခါကျတော့အခန်းထဲကလူကြီးပုံကြီးကခင်ဗျာဖောက်ထားသွားတာတွေ့လဲရတယ်ဆိုရှိတယ်အဲ့ဝိညာဉ်လောကမှာနော်ဘုပ္ပတိဘဝလို့ခေါ်တယ်ဘယ်လိုခေါ်လဲဘုပ္ပတိဘဝအန်းနေတဲ့ပိဋကနဲ့တည်းအဲ့လိုဖောက်ထန်းသွားနေတယ်ဟုတ်ပါ့မလားအဲ့တော့နုညံ့တဲ့ယုံကြည်ကြီးတဲ့အဲ့ဒါအကုန်မြင်ရဘုရားရောက်တော့လှုပ်ပြီးတော့အုံမြင်နေရတာ။ဒီကအမြလဲဝင်လိုက်ပြီးရောယဟန်တန်ခါမြာရတာကိုတဲ့ကိုရတယ်လို့ဝန်တာပီဖြစ်လိုက်တဲ့နဲ့ချက်ချင်းအဝစားတွေပြည်စုံနေပြိမှန်လေးတွေပေါ်ကုန်တာ။အကုန်မြင်ရတယ်ဟုတ်ပါမလား။ပြောချင်တာကတော့ဘုရားဒီတော်ရင်လိုင်းလိုရင်ခရင်နဲ့ကုသိုလ်မေးသွားတဲ့အခါကျတော့လောဘတွေများလာတယ်ငါငေါ့ငါ့ပြည်နေပူလောင်လာတာများရင်တကောကြမသွားဘူးလားဟုတ်တယ်အဲ့ပုဂ္ဂိုလ်မျိုးတွေကမျက်နှာဝေးတယ်လေဟုတ်ပါလားအဲ့တော့ငါအထင်လုံးဝပျောက်သွားတဲ့အဆင်ဆိုမကောင်းဘူးလားအဲ့အဲ့ဒါဆိုကုသိုလ်များလို့လောဘနဲ့တဲ့ပုဂ္ဂိုလ်သားဒီသက်သာလို့မှတ်ရမယ်ဟုတ်ပါလားအဲ့တော့သူပြင်မနောဒရမှာပေါ်တဲ့ပုံကိုပဲတတ်သွားထင်ကြတာပါလို့မှတ်ကြပါဟုတ်ပါလားအဲ့မင်းတဲ့ပန်သက်ကတာပေါ်အောင်နော်အမနာပါတဲ့ပုံကိုခွင့်ရတာသဘောကျလို့အသေးစိတ်တောင်းထိုင်ပုံလေးဆွဲကြည့်။မနက်အောင်စားကောင်းတာ။ဘယ်ကငါးထာနာတော့တိုင်းတည်နေပြီ။အစင်းကလည်းပဲတတဝမဟုတ်။အတန်လည်းအနန်းကရောအရာသာရောအေးတဲ့ပြတဲ့သဘောကြီးရောဒီဒီမနောပေါ်တာကတိထားမယ်နော်။အလင်းလေးလိုမြင်တဲ့ပြဖွဲ့တဲ့ခါမှာမြန်သေးငယ်ရုပ်ကလမုံလေးတဲ့ဖွဲ့အားရောက်မှန်မှန်အရေးထင်လို့လာပေါ်တာပါမှန်မှန်အရေးထင်တယ်လို့လာပေါ်တာ။တောင်မဟုတ်ဆိုဖေးရဲ့မှန်တော်တကယ်သူလို့အမည်ရှိတယ်။ဖယားရှင်ကဝေးတဲ့ကအရုံဖျက်ယူကြစမ်းနေတယ်လို့ဖယားအမည်ရှိတယ်။မင်းတို့ဆိုရင်ဖွဲ့စည်းအားဖို့လို့အမည်ရှိတယ်။အဲ့ဒီကသုံးဖို့ကသူ့ပေါင်းပြီးတော့အစ်ပုံလေးထုတ်လာတာ။တခါတည်းနဲ့ပတ်သက်လို့လည်းတမုတ်တွေမုန်းရင်ဆိုပြီးရှင်းပြထားလို့ဖယားသာသဘောကြဒီတလေးပါဟာတကယ်တော့ဖွဲ့လို့မရဘူးတပေါင်းနဲ့ဖြစ်တာနော်အဲ့တော့ဒီမနောမှာပေါ်တဲ့ရုပ်ထဲမှာဘာရုပ်ဖြစ်ဖြစ်ရုပ်မှန်လည်းများကတလေးပါပေါင်းခုဖြစ်တာတလေးပါပဲရှိတယ်နော်အဲ့တော့မနောမှာဆိုရင်အထွေနဲ့ဘယ်လိုပါသလဲလို့မိစ္ဆာပေါ်မလာဘူးလားဘုရားပထဝီဆိုမြည်ကြီးပဲတည်တာဘူးမဟုတ်ဘူးတဲ့ကံလို့ရရင်ခမပထဝီကံလို့မရရင်လုံးရပထဝီပြန်ပြောပါဦးအဲဓမ္မရှင်မုန်းရှင်ဆရာတော်ဘုရားကြီးဆုံးမအပိုက်နော်တန်းတဲ့ပတ်လို့ဓမ္မရှင်မုန်းရှင်ဆရာကြီးကနမရရှင်ကိုဟောနိုင်ပါလေလို့သာသနာလောကမှာနမကြီးတယ်နော်အဲ့ဒါအခုမနောမှာပေါ်တဲ့အိကဥနေကေဘုန်းကြီးတော်ဖော်လိုက်တယ်မကြိုက်ဘူးဘုရားကြီးလို့ပြောလိုက်တယ်ပေါ်တော့မပေါ်ဘူးလားခိုင်လို့ရလားမရဘူးခွေးရဲ့အမေလို့မျက်နှာပေါ်လိုက်တယ်ပေါ်တော့ပေါ်တယ်ခိုင်လို့ရလားအဲ့ဒါနူးညက်ပြည်ရောက်ထဲရတယ်အထက်နော်အတက်ရှူလိုက်တယ်မျက်နှာအမူအရာပေါ်လာတယ်အရင်ပေါ်တာဟာတကယ်တော့ခိုင်လို့ရခင်မလားဒီကနော်ကောင်းပြီတခါတေသောအေးလဲတေသောဘူလဲတေသောမနောကြတော့ပြည်စတဲ့ကဘလို့ပါလဲဖေဟာဆိုတော့ဒါကလုံးရှာမြဲဖြစ်တယ်နော်ငုတ်ပြီးပါတယ်ဘလို့ခေါ်လဲမထင်ရှားဘူးလေနော်ဝါရောဖေဟာဖေရောလည်းငုတ်ပါနေတယ်မထင်ရှားဘူးလေနော်ထောက်ကံဝါရောလှုပ်ရှားဝါရောတင်းလိုက်ရောလည်းထောက်ကံလှုပ်ရှားခေါ်တယ်ပတ်တာနော်ဘလုံးတလုံးကိုလေးခိုးမယ်လေးပြည့်နိုင်တင်းမနေဘူးလားတင်းပါတယ်ဘုရားဝါရောပတ်ရတယ်နော်
ေရောက်သွားရင်ဣမသွားဘူးလားအဲ့တော့တင်းလိုက်ရောက်လိုက်ဝါရောက်တော့မနှောကြတော့ဒီတက်ခပန်းငုတ်ပြီငုတ်ပြီပါတယ်တဲ့ပတ်တယ်နော်အဲခေါင်းဆောင်ကတော့ဖွဲ့စည်းအာဘောခေါင်းဆောင်တဲ့ပါတယ်လေဖွဲ့အားကြောင့်ပေါ်တာဘူးအဲ့တော့ဖွဲ့ရအားကအာကောင်းခေါင်းဆောင်ကအမုံတွေအများကြီးပေါ်ပေါ်လာတာဟုတ်ပါလားဒီဖွဲ့စည်းအာဘောလည်းအပေါ်တက်သုံးမနဲ့ဆိုင်တယ်ပရိဒတ်ကလည်းအာကြီးပဲသေသောတက်ကလည်းအာကြီးပဲဘောရတက်ကလည်းအာကြီးအဘောလည်းအာမကြီးဘူးလားအာကြီးဒီဖွဲ့အားကဒါတန်ရင်တဲ့ယုတ်လမုံကအများကြီးဒါစုအဲ့ဒါကဏ္ဍစိတ်တယ်လို့ခေါ်တယ်ဘယ်လိုခေါ်လဲပရိကားလို့ပေါ့အဆက်ပြောင်းနေရချက်လိုက်အပြုတ်စီဖြစ်ကုန်တယ်အဲ့တော့မြင်းမြစီတိတိကလေးနဲ့ရုံလုံးကြွားလာလို့မရှိဘူးဘာပေါ့လဲအဲ့တော့ဖွဲ့အားကောင်းရင်တဲ့မျက်စိနဲ့မြင်ရသလိုကိုကြွတော့တက်တော့ထင်ရတယ်။တော့ပေါ့လား။အဲ့တော့နောက်စိတ်ကအဲ့ဒါကိုလက်ခံပြီးတော့သုံးပြတဲ့အခါမှာအမှန်ဖောက်ထဲမသိတော့တဲ့အမှောင်ပေါ်တော့တကယ်ကိုတက်ရှိတက်တာထင်သွားတာ။အကောင်းထင်ထင်သွားတာ။တော့ပေါ့လား။အဲ့ဒါကိုမိစ္ဆာပတ္တိလို့ခေါ်တယ်။မိစ္ဆာပတ္တိအမြင်မှားပေါ့။အဲ့ဒါဒိဋ္ဌိလို့ခေါ်တာ။အဲ့ဒါတကယ်ရှိတာခန္ဓာ၅ပါးကထင်ရှားရှိတဲ့သဘောတက်ကြရ။ဒီပါမအမြဲပါလို့ကြာတက်ကံဒီဒီခေါ်တာဟုတ်ပါဗျာဟုတ်ပါမလားဟုတ်ပါဗျာဒါလို့ဒီနေ့မဲ့လက်ယူတယ်ယူတယ်မှာအလဲနေလို့ပဲကုမာလာမလို့မှာအမူအရာပေါ်ပေါ်နေတာကိုသူ့လည်းအမှန်တိုင်းခွဲခြားမလို့တော့အတုံးခဲအဆိုင်ခဲတရှိတတ်တာထင်ပြီးတော့မှာငါတဲ့ငါမျက်နှာငါတကောင်ငါလည်းလက်ကြည့်လို့ထက်ကတည်းကခွဲတော့အပြောက်တော့ဖြစ်ပြန်မပေါ်တော့ဟုတ်ပါလားအေးကြီးတယ်နော်အဲ့တော့ဓာလေးပါအားမြိုင်ရတယ်လားအမုံတွေများတယ်အမုံရဲ့ပမာဏဘယ်လောက်ရှိပါတယ်လဲလို့ဤတဲ့ခါမှာဟောငယ်ကဥဏ္ဏသိန်းကိုဟောပေးခဲ့တာကိုအမှတ်ထားတာနောက်ဘုရားကျမ်းမှာအတိအကျပါတာဘုရားယုတ်ကလအမုံလေးရနောက်ဆုံးပဲပရမအမှုနောက်ဆုံးပဲပရမအမှုပါလေနောက်ဆုံးဖောက်ဖွယ်ရင်ပြောက်တဲ့အမုံလေးတွေလူလုံးအားကြီးတော့ဓာလေးပါကမှတ်ပါဘူးဖွင့်လဲဖွင့်တယ်တက်လဲတက်တယ်ဖောက်ပြန်နေတာဘူးအဲ့တော့ဖွင့်ရင်ပြောက်ကုန်တာဝင်ပါလေသူရဲ့မြစ်ပေါ်ရဲ့နှုတ်ပြောက်တဲ့နှုတ်ကမြတ်တော်တစ်ခါမှာခရေ9တော့ပြတ်တော်ကံပါလေအများကြီးပဲအဲ့တော့ဖွင့်လိုက်တဲ့ညာရဲ့အများကြီးပါပါလာတာဒီထားမယ်နော်အဲကြိုက်တာဘာကြိုက်တယ်ဆိုဖုန်းကအယောင်ပါလာတာတဲ့ဥပါဒါယုလို့ခေါ်တယ်မိတဲ့ယုတဲ့ဥပါဒေပါလေပြီးလေလေးပါဝေနာခန္ဓာယတ္တဟောဒီအယောင်ပါတာလုံးဝငြင်းမရဘူးဘုန်းကြီးလည်းအဲ့ဒါကိုပတ်လိုက်လုံးလိုက်နဲ့အကြီးငယ်ဟောလာမှာသဘောပေါက်သွားတာအဖားလေးဟောလာတဲ့သဘောပေါက်သွားတာခလုံးကဖားကြတာဝါးလေးမှာသွားတရားတော်သူရှင်မင်းတောင်းလာရှိတယ်ရှင်မင်းနဲ့ရှင်မှာအတရားအောင်ခဲ့တရားမယ်နဲ့ဘိုးရာချတော့ဟိုတောင်းကြီးကဟာဟောတယ်။ဒါမလို့ဖန်းဆန်ကျတော့ဒီလောက်လောက်မှလာပြီးတော့ဖားလေးပုံပေါ်တယ်။တောင်ရဖားကရောက်လာတာပါလားပေါ့။ဒါဟုတ်ဖို့ဘူးခုတော့သူ့အဲ့နဲ့အဲ့မဲ့ဇာတိပြန်ဖန်းရှင်တော့အော်ဖွဲ့လို့ဒီမှာလာပေါ်တာ။အယောင်ကပါလာတာ။ဟုတ်ပါလား။အဲ့ဖားလေးပေါ်လာတယ်မှာစားပါတဲ့အဲ့ဒါလည်းတောင်မှခွဲလိုက်သေးတယ်။ဒါတော့အဆမ်းမဲလို့အဲ့မဲ့စားရစဉ်းစားတော့တာလေ။ကတော့ဒီကအာအာတော့ရင်ကအမဲအောင်လေးပုံပေါ်မလာဘူးလားအဲ့ဒီမှာအော်မနောပေါ်လာမှာအယောင်ပါလာအမှန်ပဲဟုတ်ပါလားအဲ့ဒါနော်တရားတို့အနဲ့ရတာပါလာလက်ရှိသေးတယ်ဒီတက်မှာပါလာတယ်နော်ဥမာကြည့်ကြတို့စဉ်းစားရအောင်နော်ယောက်ျားတစ်လုံးအဝါရောင်ဖြစ်နေယောက်ျားကြီးပေါ့နော်အဲ့ဒါအကုန်ဒီခွာပြီးပါဒီအမြင်လေးတွေဥလေးတွေတက်တက်ခွဲထုတ်ဒီမြေကမြားထဲမှာပြအများကြီးထည့်လိုက်တယ်။ပြီးတော့ငပီလေးဖုတ်ထည့်မယ်။ပြီးသေးသေးလေးလက်ကြီးထည့်အောင်ပြီးဒီပုံလေးထည့်မယ်။ဇနောင်းပုံလေးထောင်းထည့်အောင်ပဲပဲမှုထည့်မယ်။ဆီလေးထည့်ငပီလေးထည့်ပြီးတော့နေမယ်နေမယ်။ချက်သီးတော့လုံမယ်။ဘယ်လိုနေလဲ။အားအောင်ရအောင်။အချင်းနဲ့ပေါ်မလာဘူးလား။အဲ့ဒါအနန္တပါမလာဘူးလား
တကယ်ရှိပါလေတော့ပေါ့လားအစားကြီးကြီးပူတော်ဆိုးသေးတယ်သာတော်ကြီးနာပြုလို့နော်ဖြစ်တယ်လည်းမင်းတော့ဘုရားအမှန်တယ်လေတွေးကြပုံနဲ့ပါငုတ်ပြီးပါတာအယောင်လည်းပါတယ်အနံလည်းပါတယ်ရလာလည်းပါတယ်ဩဇာတတိဆိုတာဆောင်းတဲ့တတိတဲ့သတိတို့တွေးလိုက်တယ်နည်းနည်းအိတ်ချင်းပြေးသွားတယ်တက်ပြူပါတာဟုတ်တော့ပေါ့လားအကုန်မှန်နေတယ်နည်းလည်းမလားဒါဒီအောင်ကြီးရခင်ကတွေးတဲ့အခါပေါ်တဲ့ပုံတွေဒီအကောင့်ရဲ့တတ်တာဟုတ်တယ်လားမှန်ပါဗျာတတ်တော်ဆိုတာတိတ်တိတ်ကမနေဘူးလားနေပါဗျာအဲစိတ်ကလည်းတတ်တာမဟုတ်ဘူးလေဘုရားကပြောပြီးသားလေအတ္တိကဆိုတာအထက်ကတတ်တာမဟုတ်ဘူးတဲ့ဟုတ်ပေါ့လားတတ်တော်ဖွင့်ဖွင့်နဲ့သူကလေဖွင့်နဲ့ပြီးဆုံးသွားတာလေဖွင့်အားကြောင့်ပေါ်တယ်ထက်ဖွဲ့တယ်ပေါ်တယ်ဇုံမဲတွေပြီးတော့ပြည့်စည်ကုန်တာပဲဟုတ်ပေါ့လားအဲမနောတွေးလို့ပေါ်တာဒီဘလို့တွေးပြီးကဲကုလအမှန်သုံးတယ်လေတော့အကောင့်ထဲတက်တာပါလားမှန်ပါဘူးနေပြန်လို့ကြည့်မယ်နော်ဒါကိုထည့်ကြည့်ရတယ်နော်တတိမထည့်ကြည့်လိုက်ရင်ခုနေကြီးကတန်းနိုင်ထုံးလို့ရှိရင်စဉ်းစားပြီးပြန်ရမယ်အထုံးပိုးတွေနဲ့အမှုရာတွေနဲ့အိမ်ပြန်မယ်ကြောင်းပြန်မယ်လို့ပုံခေါ်လိုက်တယ်အိမ်ဒီပေါ်မလာဘူးလားမှန်ပါဘူးအမှန်နဲ့ကိုပြန်သုံးတယ်တော့ပေါ်တဲ့အမှုရာကြီးတွေကဆုတ်ကင်လို့ရလားမရပါဘူးဘေးဘေးနဲ့ပြောင်းမသွားဘူးလားမှန်ပါဘူးအမြင်ဖြတ်ကြရလို့လားမှန်ပါဘူးအမှန်တိလိုက်တော့အကောင်တည်းဟုတ်မှာမဟုတ်တဲ့တိတ်နေပျောက်သွားတာအမှန်ပဲမှန်ပါဘူးလားမှန်ပါဘူးအဲ့ဒါဖြစ်ပြအမှန်မြင်တဲ့ခေါ်တယ်မှန်ပါဘူးလားမှန်ပါဘူးရှိရတဲ့ကပြဿနာမရှိဘူးနော်ဟုတ်ကာလမကြာပြတော့ရှိရတဲ့ပြဿနာမရှိဘူးတော့ပေါ့လားအဲ့လေအမှုရဲ့မျက်နှာအမှုရာကိုအမှုရာလူလက်တာမှုကြောင့်ဒီပြိုးပွဲနေတာပဲမှန်ပါဘူးလားတယ်လေမနာအချိန်မြင်ပဲရှင်ပြန်ရှုရှုထုတ်လိုက်တဲ့နဲ့တင်းနေဆိုရင်လက်အမူရရင်မအမူရမျက်နှာအမူရတကယ်ကြီးနေအကောင့်တယ်ဟုတ်တယ်လားတကယ်ပြောနိုင်လားခင်ဗျားမျက်နှာကိုပြောလားခင်ဗျားနှာခေါင်းကိုပြောလားခင်ဗျားရင်ပန်းလိုကပြောလားငါလိုအော်လားဘာလို့မပြောသလဲဆိုတော့တတ်တော်ပါဟုတ်ဘူးတင်းနေဖေးပြပါသဘောရလဲအဟောင်းလားတည်တယ်လားတော့ပေါ့ဗျနဲဒါဆိုမှန်သွားပြီဒါအမြင်မှန်ပဲတော့ပေါ့မလားဣဒ္ဓာပြုခုနေကဘုန်းခမဲတော်ရှိတော့ကဘုရားတရားပြီးတာဘူးမဲတော်ကြီးကအဲ့မှာတတ်တော်အကောင့်တည်းထင်တော့မှကန့်ညီတာလို့အကောင့်တတ်တာမဟုတ်တာတည်းကိုမျက်နှာသာပေါ်တယ်အားလုံးကတတ်သူပြိုးပွဲနေတာလို့ဆုတ်ကြိမ်ကြမ်းမရှိတာလို့အဲ့ဒါတဏ္ဍအဆက်ပြတ်တယ်ခေါ်တယ်လို့တန်အောင်စီအဲ့မှာတန်အောင်စီဖြစ်တာလို့အမှားနဲ့တူနိတွေ့တာရှင်းနေတာစိတ်မှာနော်ငါပြည်စီငါတာမရငါရဲ့တတိမီငါမီးဆိုလို့ရှင်းနေလို့ရှိရင်တန်အောင်စီခေါ်တာပေါ့အရှင်းမနေဘူးငါဆာပြုတ်ခွဲတော့တန်အောင်စီရှိသေးလားတကယ်တန်အောင်စီပြတ်တဲ့တရားလို့တိုက်ရှုစေဖို့ခိုင်းတာကိုဒုံလောက်ဝတ်တယ်ကိုခိုင်းတာဘုန်းကြီးမဲတော်ကြီးကမေတော်ကြီးရဲ့အသက်ကြီးတယ်မေရိုရန်ချစ်တယ်ဒါတော့ဝတ်တဲ့ခါကျတော့မေရိုရလည်းစိုးရင်လည်းပေါ့နော်ကျမတို့အမှတရားပြီးတော့ငြိမ်းပြီးတော့ရှုကြည့်တယ်အဲအိမ်ဝင်ပုံပေါ်ကြီးဆိုတော့အဲညနာရေအိမ်ရေပေါ်လိုက်တယ်ဖွင့်လိုက်ရင်လည်းဖွင့်ရင်ပြောင်းမသွားဘူးလားရှုကြည့်တယ်ပြောင်းတော့ပါတယ်တခါတားဖို့ကြီးပါအောင်ဆိုရင်ပြောင်းသွားတယ်မေရိုရပေါ်ကြီးဆိုတော့ပြတ်ပြောင်းသွားတော့နေုံနေုံခဏနေုံမဖြစ်တော့တကယ်ပြတ်သွားလိမ့်မယ်နေုံနေုံအဲ့တကယ်ပြတ်တဲ့နေရာပဲနေထောက်ဖော်ရလားဟုတ်တော့တကယ်တွေ့ရကအတွေ့ဆုံးပုံကိုဖော်လေးပဲငါလည်းမဟုတ်သူလည်းမဟုတ်တည်းတည်းပြုတ်ခွဲပြတ်မသွားဘူးလားရှာကုန်မရတာပြတ်ပေါ်ပါရင်ဖွေရင်ပြောင်းဆိုတော့တောင်းတယ်တကယ်ပြတ်သွားတာပေါ့အိမ်မင်းကပေါ်လို့ရှိရင်ပြတ်ပြီရောတက်မပေါ်တော့ဘူးဟောပါရလားနည်းလေတယ်နော်အဖုံးညီတယောက်ရှိသေးတယ်တော်နဲ့တော်ကြီးရမယ်တော်နဲ့ခွဲတာပါအဲအညာဘက်မှာနေနေမိမတွေရင်ဖြစ်တော့မိမကကလေးလေးရနေတယ်အဲရောင်မရှိရအဖေပြန်လာသူကမကြံနေခဲ့သူ့ဖေကလည်းမြေရောက်ကြပဲကွာဘာဖြစ်လဲနှုတ်မယူယူပေါ့ဆိုတော့သူကမဟုတ်ဘူးတန်းတော်စီရှိတော့မယူဘူးသူအဲရင်းနဲ့ဘူးတော့လိုက်လာတယ်လိုက်တော့ရောက်မှရင်မသွားရသေးဘူးအဲကြောင်းလာတယ်အဲဘောလမ်းလျှောက်နေလိုက်လာပြီကကြောင်းနေရောက်လာတော့ကိုကြည့်ပြီးသူစဉ်းစားတယ်။ဘောကလည်းတော့ရဟန်းတို့ကတမိကြီးက
သုံးနှစ်တမင်းကြီးရရှိရထားပေးခဲ့တာ။ရှင်ဘုရားပါတော့။အဲဒီပြတ်လို့ရှိရင်ရင်ပူဇာမလုပ်ဘူးနော်။အစ်ပေါ်ပူဇာပဲလို့မလဲပါဘူး။အဲနဲ့တပည့်တော်ရင်ပူဇာမပြတ်လို့ဖြစ်ရမယ်။အေးမင်းစကားကောင်းလိုက်တာလို့ပြတ်တဲ့ပညာပေးမယ်ယူမလားဆိုတော့သူစဉ်းစားမယူဘူးလေ။အဲ့လိုရှင်ဘုရားတကယ်ပြတ်ထားတာလေ။တကယ်ပဲပြတ်တယ်ပြန်မယူဘူးလားပြတ်မှာဆိုတော့မယူဘူးလေဘုရားဟောတာရှင်ရင်းလေးရဲ့ဒီပေါ်တဲ့အာယုန်တွေကိုကန့်ညိတယ်ဆိုတာပြောတာအသက်ဝင်တဲ့ချင်းပြောက်ပါတော့မလားဟိုနောက်စီကအမောက်ကတော့ထက်ခါတကြဖွဲ့တော့ပြောက်ပါအောင်မလားဒါကန့်ညိတယ်ခေါ်တာပြီးငါပြီးတာနဲ့ငါနိုင်ကြတယ်ပြီးငါမှကြံတယ်ဆိုငါတမီးငါသာထက်ထက်ဖွဲ့ပြီးအချိန်ချင်းထက်ဖွဲ့ဒီမှာပြောက်ပါမလားဒါအမောင်ဘုံလို့ထက်ဖွဲ့သာပေါ့လားအလင်းလာလို့ရှိရင်မဖွင့်ရင်ပျောက်သွားတာပေါ့သာပေါ့လားနားလည်မလားအဲ့တော့ဒီနေ့မှဒီထားမှာဖြစ်ပြည့်ရှိစကားမကြပါဘူးနော်အဲ့တော့ဆရာဖေးကြီးကအခါဒီကိုမြင်တော့ပြောချလိုက်တာဒါဖြစ်ပြည့်ရှိရင်အရှင်းပြည့်ပြည့်သွားတဲ့သဘောထင်တယ်နော်မဟုတ်ဘူးဒီထားမှချက်ပဲနော်အော်လည်းဘုံเนี่ยချက်ချင်းဘုံเนี่ยပြတ်မပါဘူးဒီမြဖြတ်ပြလို့လည်းမရဘူးလေသင်္ဍာကဒီမှာဥမာဖြင့်ကိုနေတဲ့အင်းလို့ဖွင့်အင်းကအကြာကြီးပေါ်နေတာပြီးမှဖြည်းပြူသွားပါတော့နော်ဘာကြောင့်လဲဆိုတော့ယုတ်ကလဘုံလေးကြီးကပေါ်ရင်ပြောက်ပြီးတကယ်ဆိုပုံစံအကြီးဖြစ်စရာအကြောင်းမရှိဘူးလေဒါမလို့အကျဉ်းအတွက်ကြီးရတာတတော်တထကာလလေးအတွေ့အချိန်ကာလတစ်ခုအတွေ့နော်စိတ်ကဲအချိန်ကကလေးတသိသိလေးဟုတ်လားရုပ်ရဲ့ပြင်းလုံးကကလေး9000ရှိတယ်။ပြင်းလုံးဘယ်လောက်ရှိရလဲ။ဒီမြင်ကွင်းမှာမပါဘူး။တခါဖွင့်ရင်အတိတ်တခါရုပ်ပုံလေးပေါ်ပေါ်လာတာဟုတ်လား။အဲ့တော့ဖွင့်တိုင်းဖွင့်တိုင်းမှာအများကြီးပေါ်လာတယ်မှာရုပ်ပုံလေးကကလေး9000ကိုပြတ်နေတာ။ဘယ်လိုလဲနော်။အဲ့တော့မြတ်တော်ကကာလအတွင်းမှာဖွင့်တဲ့အချိန်ကဒီမှာဒီပုံမှာပုံလေးမှာအပုံလေးဖြည့်တဲ့အချိန်ကကလေးတသိပြင်းလုံးက9000ပဲရှိတယ်။ဟုတ်လားဆိုအချိုးချာကြီးကတိချိုး20ဖြစ်နေတယ်တိချိုး20တကြိမ်ပြည့်ချိန်တလုံးပြည့်ချိန်မှာအကြီး20ထပ်ဖွဲ့နေတာတလုံးပြည့်ချိန်မှာအကြီး20ထပ်ဖွဲ့နေတာအဲ့တော့ဖွဲ့ရမြားမနေဘူးလားမြားတော့ဟာပုံနေတဲ့အိမ်ဆိုရင်တကယ်ကိုအိမ်လုံးကြီးကိုပေါ်ပေါ်လာတာဖွဲ့အားမြားပြက်အားနေတော့ညလုံးကြွမလာဘူးလားအဲ့တော့ဒီကအဲ့ဒါလက်ခံလက်ခံကျတော့အကောင်ထင်သွားတာပေါ့တက်တာထေကုန်တာပေါ့တော့ပေါ့လေနဲ့လေနော်သူတော်တော်တည်းရတယ်ပြက်နေတာပဲနဲ့လေနော်အဲဘာကြောင့်ဖြစ်တယ်လဲလို့ပြောစဉ်းစားကြည့်တဲ့အခါမှာတိချိုးနေတယ်ဆိုတော့ဥမာပြောရင်နားလည်ရမယ်ရေကန်တစ်ခုမှာရေဝင်တဲ့ပိတ်ကငားလည်းမရေဝင်တဲ့ပိတ်ကဘယ်လောက်လဲခက်တာတလမ်းမှဆိုရင်9မိနစ်ချင်းခွဲ့မယ်ရော့မှလားတူးမှလားအဲ့ပုံလေတော့ပေါ့လေအဲတောင်းတော့မသိနေတာလေအဲ့လိုနော်အဲ့ဒါဆရာဘေးကြီးကပြည့်ပြည့်ရှိဆိုတာဆက်ရဲတော့ပေါ်ရင်ပျောက်နေတာကိုအဲ့ဘုန်းတော်ကချင်းချင်းမပျောက်ဘူးလေဟောပါရဲ့လဲအဲ့တော့ဘယ်လိုရောက်မလဲဆိုဘုရားအကြည့်ကိုပုံချကြည့်တယ်ခရစ်တသိရှိတာမှာငါကနော်အာယုံပေါ်ပြီးရင်လက်ခံဆုံးဖြတ်တာပါသေးတယ်နော်ခရစ်ကအာယုံသိပြီးရင်လက်ခံဆုံးဖြတ်တယ်သိပြီးလက်ခံဆုံးဖြတ်တယ်ဖွဲ့ပြီးလက်ခံဆုံးဖြတ်တာအကျဉ်းချကြီးပဲနော်ခရစ်တသိကိုတောင်းနှံပြီခရစ်တသောထားလိုက်ခရစ်2000ခရစ်3000ခရစ်4000ခရစ်5000ထားလိုက်နော်အဲခရစ်6000ခရစ်9000ခရစ်7000ခရစ်9000ခရစ်3000ထားလိုက်ပြန်တော့တစ်ခါအတွင်းနော်အဲ့တော့ရှေ့ရဖွဲ့လိုက်ပြပေါ်လိုက်ပုံနောက်စီကလက်ခံဆုံးဖြတ်ပြည်တယ်အကောင့်ထင်ထပ်ဖွဲ့ထပ်ဖွဲ့ဆိုတော့ဖွဲ့အားများမတော်ဘူးလားအဲ6000လောက်ကျန်မှာခရစ်မှာသိခံမြန်လေးကပေါ်လာတော့မှာဟောတတ်တာမဟုတ်ပါလားသိတယ်ဒီထပ်ဖွဲ့သေးလားမဖွဲ့တော့တော့ပေါ့လားပုံမှန်ဒီဖွဲ့သေးလားဟုတ်တော့ညံပေါ်တာက6000လောက်မှလာပေါ်တော့ခရတောင်းဒီညံ7000ညံ9000ညံဖြည်းဖြည်းနဲ့ညော့သွားတာတော့ပေါ့လားဟုတ်နာပြက်တာနောက်ကြတယ်ပြက်တာပါလေနောက်ကြတယ်တော့ပေါ့လားအဲပုံလေးအရှင်းထားကြည့်မယ်လို့ကြည့်ပါဒါထက်တာဖွဲ့လာအရင်အတွက်များများလာမယ်။အဲ6000ကျမှညံလေးပေါ်လာတယ်။ရောရောသွားတယ်။တလုံးကြတော့မှလုံးလုံးပြောက်သွားတာ
ဟောပေါ့လားဘာဖြစ်မြက်ကသူကနည်းနည်းတော့ကြားတယ်တပြောက်တာမပြောက်တာရေမယူတတ်တာမထင်တာအဓိကဟောပေါ့လားအဲ့တော့တွေ့ရမှရှိရဲ့ဉာဏ်တက်ကြီးဟာအားနည်းနေ6000မှာလာပေါ်မှာပေါ့ဟုတ်လားကိလေသာများနေသေးတာနော်အဲ့ဒါဖြစ်ရင်ကိလေသာကုန်သွားတော့ဒီတက်ကစားပေါ်နေတာဟောပေါ့လားဒီတော့ညစာပုံမှာဆိုရင်ပြောင်းမပါဘူးလားဟေ့အဟံတာညာနဲ့ဖြစ်ပြရှိလို့ပြောနေတာကိုကမလိုက်နိုင်ဘူးတော့ပေါ့လားတော့ပေါ့လားတမလို့အတင်းဖြစ်ပြတာမရဘူးမနေတော့ဟိုအတင်းဖြစ်ပြနေမရဘူးလေငန်းနဲ့ရောမှာပေါ့ဖះဟောတာအဲ့လိုမဟုတ်ဘူးဖះကရှင်နီးကိုတည်တဲ့အခါတာပုံပေါ်လဲပေါ့နော်တရားမပေါ်လဲပေါ့ရှင်နီးပြတဲ့အခါဖြစ်ပြကိုအရင်မစခိုင်းဘူးတော့ပေါ့လားဒီပြန်ဆက်မစားခိုင်းဘူးနော်ဒီကစားခိုင်းတာပေါ်တယ်မြတ်ကချွေးရင်တော့တိနေပြီနော်ပေါ်တယ်မြတ်ကတက်တော့ဖြစ်နေရဲပါမလားမရဘူးအဲဒီမက်ကြာတယ်ပြန်မှန်းတိနေသူတော့တကယ်ပေါ်တဲ့ခါကျရှိတဲ့ခါမှာဒီတိုင်းရှိခိုင်းတာနေတယ်မမနေတော့မတော့နဲ့မြေတော့အတ္တတော့ရှိပါလို့ဆုံးမထားဘာပေါ့လဲနေတယ်မမနေတော့ဟာနဲ့မြေတော့အတ္တတော့ရှိခိုင်းတာရောက်လာရင်လည်းအဲ့ဒါနေမယ့်ယဟန္တာယဟန္တာတွေဟာဒါနဲ့သွားလာရင်ပဲတဲ့လေမလားအဲ့တော့တဏ္ဍာရဲ့မာနရဲ့ဒိဋ္ဌိရဲ့တောင်းပယ်ခိုင်းတာအဲ့တော့ရှုတဲ့သူတွေမှာပြအလင်းအနေလိုပဲမနှောဒီပေါ်တဲ့သဘောဒီကျွန်တော်ခဏနှစ်ခုပါလို့ပြောလားခဏမျက်ကုံးလို့ပြောလားခဏမျက်လုံးလို့ပြောလားခဏနှာခေါင်းမှာပါးစပ်ပါအောင်ပြောလားငါလိုအောင်អော်လားအဲ့အဲ့မချင်ချင်းမြတ်ပိုင်နဲ့မပြောတာကတဏ္ဍတ္တ။ငါလို့မပြောမှတည်တာဘာမှတည်တာ။ကဲဘာလို့တတ္တအဖြစ်နေတရားမပြောလဲဆိုတော့အကောင့်ထဲတတ္တမဟုတ်လို့။တရားမပြောနိုင်တာတတ္တကောင့်တည်းဟုတ်လို့တရားရင်လည်းပေါ်ရမြအဟောင်းလားတတ္တ။အဲ့မှာတတ္တမမှတည်တော့မှဖိဖိနဲ့ပြီးဆုံးပါတာတည်း။ပျောက်တာကိုအရင်ဆန္ဒမစောနဲ့တတ္တမဟုတ်တာကိုအရင်နားလဲရမှာ။ဘာမို့လဲ။အဲ့တော့ကြောက်တာဆန္ဒဆိုရှင်အရင်ခေါင်းခါဖြတ်နေရမှာတဲ့လေနော်အရင်ဖြတ်ပြီးနေမှာလေငါနဲ့ရောသားမှာပေါ့တော့ဘောလဲဘောတဲ့အမေကငါလို့မပြောရအောင်တတ်တော်မရောအိုးအသားကြအောင်အတိနာကိုတွေ့ရှုမှန်းတူမှာသူ့ဖွဲ့ရအားနဲ့သာပြတ်ပြတ်သွားတာဒီမင်းဖြောက်ပြီးကြလို့လားဘာပေါ့ဝင်လဲနဲ့လေပြီနော်အဲ့တော့ပြောရင်မပြောရင်အကြီးကြမို့အတ္တအကောင်တည်းမဟုတ်ကြောင်းရှင်းရှင်းသိတာအဓိကဖြစ်နေတယ်။ပြီးရမှာအတ္တတည်းလို့နားလည်သွားရင်ရပြီလေ။အဟောင်းရှိပါလားမလား။အဲ့ဒါမှရှင်တဲ့အချိန်နဲ့အတူထုံစဲရှင်တဲ့အတူပြည့်စုံတဲ့တွေ့ပြီတဲ့ပါ။တော့ပါမလား။နားလည်ပြီနော်။အဲ့တော့ဘုရားဥပါကမမြဲတာတည်နေပြီ၊ဆင်းရဲမတည်နေပြီ။ဒါပေမဲ့အဲ့ဒါတွေကနိုင်မြနာပါ၊ငါပိုင်နာပါ၊ငါပါလို့ထင်မှန်းလားမှားလား။ဘာသာကားပြောလဲအကောင်နဲ့တက်တာဟုတ်သေးလားအဲ့ဒါအပိုင်းတိနေရမှာဟုတ်ပါလဲအဲ့အပိုင်းတိပြီးအတိတ်ကမှန်တိတယ်ဆိုရင်ညာတက်ပါလေကြာခုနေကပြန်သုံးတယ်မယ်လုံတဲ့ထိတ်ကြီးမခုနေပတ်ဝန်းကျင်ကဤသိမိခေါ်ကြည့်ပါဦးဘုရားကုန်းတော်ကြီးရောအိရောဒီရောရက်ွက်ဒီရောအိမ်ဒီရောဘုရားသွားလာနေတာကိုတွေးကြည့်လိုက်ဒီကနေ့ကငါလို့ပြီးတွေးကြည့်လိုက်။ငိမ့်ပြီးတော့ဘုရားပြည့်တဲ့ညနေအဖြေထုတ်ကြည့်လိုက်တော့အမှုရရဲ့အာသာသကားပြောလား။ဆုံးကဲ့မိရထားလို့ရလား။မသေးရင်လည်းတိတ်ဆိတ်လို့အသက်ဝင်မနဲ့ပြောက်သွားတာပဲရှိတယ်။အသက်ဝင်နေလား။ဘေးနဲ့ပြောက်ပြောက်သွားတာပဲလေ။တော့တိတ်ဆိတ်နေပါလေ။အဲအဲ့ဒါကိုဘုရားသိတော့တာအပြည့်ရှုလို့ပြောတာပဲ။ဟုတ်ပါလား။ဘာလဲအမူအရာလုံးဝတရားမပြောဘူး။ပညာမလာတော့ဘူး။ဝစီပညာမလာတော့ဘူး။အထင်မဟုတ်တော့ပုံစံပညာလာသေးလား။မလာပါဘူး။သိစေလို့သုံးသတ္တမီးသိတော့တယ်ခေါ်တာပေါ့။ဒါတဲ့ပြီ။ဟုတ်ပါလား။ဟုတ်ပါဘူး။ညာငါအိမ်လိုထင်ရအောင်လည်းပဲညာနဲ့ကြည့်လိုက်တော့မျက်နှာရဲ့အိမ်ရဲ့ပေါ်လိုက်တယ်။အိမ်မကြည့်လိုက်တော့ไอ้บงเย่ญาณอาจารย์ทวีวินเนี่ยปลอกกันไม่ทราบหรอกนะครับนะดรอตัวล่ะครับงานแล้วไม่มีหน้าอยู่เลยไม่มีหรอกครับบอกนะครับ
အဲ့ဒီအိမ်မသာပွားရင်ပွားရင်တကယ်ကိုကိုပဲမရှိတော့တာဟုတ်ပါ့မလားနားလည်မလားအဲ့ဒီအိမ်မှာနိဗ္ဗာန်တတ်ပေါ်ပြီလေတဏှာလာသေးလားဝေရမသင်္ခါရမျိုးတာပေါ်မနေဘူးလားဒီရပြီလေဟုတ်ပါ့မလားအဲ့ရှင်နေတဲ့ဒီမှာပြန်လို့မယ်ဒီအောင်ဖြူလိုက်တယ်ထလုံးနော်လုံရင်းနဲ့ညထောင်လုံရင်းတူလို့နာတရားနာညာခန္ဓာလက်နော်ဖြူလိုက်တဲ့တင်းလာဝိပါကနော်သူ့ရဲ့ကံရှင်ညာအတိတ်အလောင်းတာနော်တင်းလာရင်ရင်ပိုင်မျက်နှာအမှုရလေးပါလာတယ်အဝိညာဉ်မှာပေါ်ပါလေပါပါလေငိမ့်ပြင်းနေနေကြည့်တာရှူတဲ့အချိန်နဲ့ထိုးထိုးအမှုရအေးကြွာစကားပြောနေလားတိတ်စိတ်လို့ကျေးဇူးမလားပြုလုပ်ပါလားဟုတ်တိတ်ဆိတ်တာပဲပါပါနာအမှန်တန်ကောင်းလားအဲ့ဒါဥပဒနာအတိပဲအဲ့ဒါပေါ်ပြီတဲ့လည်းပါအောင်နော်ဥပဒနာကိုဆရာကြီးဒီရှင်းပြသွားတယ်ပညာတေတပိတော်ဝါပညာတေတပိတော်ဝါဒီပညာမုံတရပညာကာလပညာပြန်ခွာပြီးတော့တဲ့အထူးအားဖြင့်ပရမတ္ထသံဃာဉာဏ်နဲ့ဉာဏ်ဥပဒနာခေါ်တာဟောပါ့လားစိတ်ကဲသေတိကဲရုပ်ကဲနေပဲနိကရတ္တရား၄ပါးပဲရှိတာနော်အရှိကောရှိတိုင်းစိတ်တော်ရှင်စေတဲ့တိရိနဲ့ပေါ်သမျှအာလို့ယုံနာပေါင်းလောင်းတာဒီမနောဒီပေါ်သမျှတတ္တာဖြစ်တဲ့စကားဆိုသေးလားတိရိနဲ့ပေါ်သမျှဒီအဟောင်းလားတိတ္တလားသိစေလို့ပြီးဆုံးတာပဲရှိပြီတော့အဲငြိမ်းမသွားဘူးလားဖြစ်ပါဘူးအဲ့မှာလေဥပဒနာမဉ္ဇဉ်လို့ခေါ်ပြီးမဉ္ဇဉ်လို့သုံးပြီးတော့ကိလေသာဝင်မလာတော့ကြောင့်ဝန်သုံးမှမလဲတော့ဘူးလေမြင်မှန်းလာပြီလားဝိကထွက်တဲ့ဉာဏ်ဖြစ်တော့ကြောင့်မဉ္ဇဉ်လို့သုံးပြီးမဉ္ဇဉ်သမီးဒီမှာတဲ့ပထမဇန်နဲ့တွဲပါလာတာအေးတယ်ကပေါ်လာဒီအာယုံကျစားရင်းနဲ့ပဲအေးကြပေါ်ပြီအရမဇံပေါ်လာတာသဘောလားတွဲပါလားနော်တင်ရကုတင်ရခဲဝါဆိုင်ရင်မချိုးနဲ့ပြုတ်လို့ရလားဒီတိုင်းကြစားရင်လည်းအေးတကပေါ်ဘူးသဘောလားတဘာလို့အေးတယ်လဲဆိုတော့သွားတဲ့သူကပြန်ကြည့်အောင်နော်ဝိကညာမလာရင်ကံညွှန်လာပါလေတတ်တော်ထင်ကာလဆဲပြီးဖွင့်ဖွင့်ရင်လည်းအနေဆုံးတော့တရားပြတဲ့ကသုံးချတဲ့ပြဒါအောင်ရောရည်နှလုံးအိမ်လည်းတင်းလို့ရှိအနေကဆက်တာနဲ့ကြောတင်းနေနေလားတင်းပါဘူးအိဝိဒအဘူဒပေါ်မနေဘူးလားတရားအမှန်လည်းသိနိုင်ရောတဲ့မစ္ဆာသာဒပစ္စယောလို့သုံးတယ်မစ္ဆာသာဒပစ္စယောနောက်တရားရှိတရားကြည့်ကြည့်လားတဲ့ရှိရရုပ်တရားအမြင်မှရောက်ဖြစ်တဲ့ဇောတရားတင်းပြီးတရားပူနေတာပေါ့နော်အမှန်လည်းဖြစ်လာပြီရောအဲ့လောကမြင့်နေရောရှိရောရုပ်တည်းတစ်ပြေးကြီးလေးပြီးအေးသွားတော့လာအဲ့တော့ကိလေသာကြောကြားလေခေါ်တယ်ဟုတ်ပါလားရွှေင်းနေကူလည်းအေးတာပေါ်ပြီးတော့တင်းတာရော့သွားပြီးတလုံးကူကအေးပါတယ်သူ့ဒီကြီးလေးပြီးတော့ဘဝပြောင်းသွားတာအဲ့လေဘဝတရားကြီးတော့လူတွေတဲ့ပြမလို့နဲ့သူဘဝပြောင်းသွားဒါမတည်ခင်သွားတယ်လားတင်းရဲ့အနေနဲ့ပြမလို့ပြောကြတယ်ဘာဘောလဲရွှေနေကိုပဲအပါနေကောဆက်နေရနေပဲဆောင်းနေတာလေဘလောက်အကျိုးကြီးလဲမှန်းကြည့်ပေါ့အဲ့မှာပြောအောင်သိဖို့ထားရမှာနော်ပါဘုရားဟောအမှန်အကျိုးကြီးပါလားလို့နားလည်ပြီးတော့ဟာတခါတခြားအကျိုးတဲ့မိုးဖယ်မိခင်ကကျွန်တော်ပိုက်တယ်ဘုရားပွင့်တာဗျာဗုဒ္ဓတန်ဖြစ်ပါဘာတတ်နဲ့မင်းတို့ဖျောက်တဲ့ရဲ့ပူတော်နေတာဖြစ်တော့ကြဗုဒ္ဓတန်ခိန်းနေပြီတဲ့မနအားကြီးတဲ့ကုသိုလ်ကြီးဖြစ်နေတာပေါ့လေနဲနဲ့မထင်နဲ့တဲ့တခါကျူတခါသူမင်းနဲနဲ့မထင်နဲ့ပြန်တော့တခါမှလေးတသိရှိလာဒါမို့ထားနော်အဲ့တော့ပြောင်းကျူလာရမှာပေါ့လေကျန်တာရရတော့အိတ်ကိုအကောင်ထင်ပြီးတော့အဘုဒ္ဓတန်ရတော့အပူကြီးပါပဲမေတ္တာပေါ်ရင်လည်းတတ်တာလည်းရှိတယ်တန်တရာဆုံးပါမလားဆုံးပါပါဘုရားဒီဘဝအကောင်းဆုံးဖို့ပဲတပည့်ချာမယ်ပြီးတော့တုတ်ကြံတယ်လည်းပုံဘူးအရှိတော်ရှိတိုင်းပွား
တုတ်ကြနာပါလားပါပါပါပြန်ပြောမယ်နော်အဝိဇ္ဇမဟုတ်ဘူးအရှင်ပြင်းရင်တော့မှတ်တယ်ပါဘူးအရှင်ဝင်ဝင်ပြီးတော့ဘုရားအိဒါ30ခွဲတာဘူးအကျော်ဒီရင်းနေမှုဦးမင်းကျော်ဒီသာမင်းမျက်ဆောင်နေနီးလို့တန်တန်လို့ရှိရင်တော့အကျန်းသာကြည့်လိုက်တာအမြဲမှန်းတော့ဖြစ်နေဇောဒီနော်တဲ့ဒီတက်ရှိပြင်းမြမောင်လေးကိုအိုးစီကြရခတ်ပြီးတော့တွင်းနေမယ်ပြောနေမယ်ဆိုရင်အကျန်းသာပြီးလိမ့်မယ်။ရုပ်ရှင်ကြီးနဲ့ကြရခတ်ဘောလုံးမကြီးနဲ့နိုင်မလားရှုံးမလားမျိုးလုံးပြူပြီးတော့အကျိုးတွေတင်းနေအကျန်းသာပြီးလိမ့်မယ်။အိမ်ကြောင်ပြီးမကြည့်မဲ့ဒီဘူးနေအကျန်းသာပြီးလိမ့်မယ်နော်။ဒီလိုက်နဲ့တိုက်ရတယ်ဘယ်တားမှာလဲ။အားလုံးကဒီလားဆောက်တည်တာအေးပါပြီပေါ့နော်။အဲအခုချိန်မှကြတော့တဲ့။ညမလားကန်ရှင်ကြီးတော့အာမတည်တဲ့ငါတဲ့ပါရလေမတည်တဲ့ငါကြာလန်းဆဲပြီးငါရှိနေတယ်မတည်တဲ့ငါလည်းရှိတယ်နော်ရှိရင်အဲ့ဒီငါနဲ့ဥပဒနာသွားမရှိဘူးငါရှုဖြစ်သွားလိမ့်မယ်ဟုတ်ပါလားအဲတမန်ကမ္မထံ၄ချက်ရှိတာမှာတဲ့အဲ့ဒီညွန့်နေတဲ့အဲ့ဒီကမ္မထံတကင်းတရားကမ္မထံခုနေတည်အကုန်တန်လန်းထားရမယ်လို့အရင်ကပြောရတယ်ဘယ်နဲ့ကြောမတတ်နဲ့နော်ကြောတဲ့ရင်ငါရှုဖြစ်သွားလိမ့်မယ်နော်ပေါ့လေအဲ့တော့အဲ့တော့မှတကယ်ကိုထဲထဲဝင်စကားတော့တရားပါစကားတော့ရုပ်တရားပုံတော့မကနေသေးဘူးထုတ်တာပြင်ထားတာအိမ်ပြန်မှုအခွင့်ရပါမလားပြင်းရင်းနေပဲတည်သွားတယ်နော်တရားနိုင်နေမကနေသေးနေနေဒီနေရာကြီးမှတ်တာပါအသည့်ဆန်းနေရာမထင်နဲ့ဒီကဘာတွင်ပါအချိန်ညောင်းတာတည်ခဲ့ဘူးလေနေရာဟာဘုရားဟောပြီးသားတောင်းကယူတတ်ပြည်နော်နလကလုံးမှာနှစ်တည်းစရာပြောကြပါမှမရှိဘူးအကုန်ကကိုဖြစ်ပြီးသားကြီးပဲညာသာလဲချမ်းသာမှုလေညာသာလဲစည်ရမှုလေဘုရားမြင့်ဆုံးတဲ့အချိန်တည်ခဲ့ဘူးတဲ့နေရာကြီးပဲဒီမှာတာဘုရားအဟောင်းကြီးပဲနော်အဲဒီနေရာလေးမှာဘုရားအိမ်မက်ကတည်ခဲ့တာကိုယ့်ရဲ့မြေဩဇာနဲ့ပေါက်တဲ့အပြင်အတိတ်တွေစားနေရတာဟောပေါ့လားမျိုးစားဖြစ်တဲ့တသားတွေတိုင်လုံးအိမ်ဆောက်ကြဥပ္ဖို့အိမ်ဆောက်ကြနေနေရတာတဲ့တញ្ញကုမှပြောတယ်တွန်းဆန်းနေတဲ့တူတူပဲဟောပေါ့လားအဲ့တော့နေရာအနစ်ဆန်းလည်းမထင်နဲ့ရိုးနေပြီဟောပေါ့လားအဲ့တော့ခုနေရုပ်တည်းတည်ခဲ့တော့တဲ့ခုနေဒီကိစ္စဟောတော့တန်းလည်းမထားရဘူးလားအထုပ်ပေါ်လေးကြီးရောအိမ်ကြီးရောခြံတော်ကောင်းကစားကိုယ်ကတန်းတန်းနေနေကြာကြပါလေနော်။တေကိသတာမီကိသအကုန်ဒုက္ခမရတော့ဘူးလေ။ရခန္ဓာအင်းရတဲ့လူတွေကလည်းတူမသွားဘူးလား။အဲ့တော့မှရှူစဲတူစဲနဲ့ဘာမှတွေးကြမကြနာစကားပြောသေးလား။လူတွေကဟောစကားပြောသေးလား။အဲ့တိုင်းဖြစ်သွားတာ။အဲ့တော့ရှူစဲတူစဲပဲရှိပါသေး။ဒါလည်းနော်။တမန်ကြီးအများဆုံးပဲ။ဒီကမှအဓိပ္ပာယ်ကြံနေတယ်။ယူရယူထွက်တော့ထုတ်နေတယ်။ဝတ်သုံးမှမသိဘူးလေ။ဝတ်သုံးမှပါလဲ။မထက်မထက်တတ်သေးဘူးနော်။ဒါအဓိပ္ပာယ်ရှိနေတယ်။ဟုတ်ပါလား။တော့ယူစဲယူစဲနိုင်ကဲနှလုံးကိုရပ်ပါမလား။သိပ်ပေါ်ကရပ်ပါမလား။ဟိုကံမောက်ကိုဥပါကောင်ရှိမနေဘူးလား။ကဲဝဲအတိတ်တွေပေါ်တယ်မြတ်လား။လုံးနာမလောင်းတော့ကဲကိုမဖွဲမိလို့ဒင်းလည်းရောလည်းဆိုရင်ကာလမဖြတ်အလင်းနေလို့အမူအရာပေါ်မနေဘူးလားပေါ်ပါဘူးဒီကံကဘုတဲ့အဲ့ဒီမှာညံထဲ့ပြီကျွန်တော်ဒီခင်ဗျာမျက်နှာပါသူပြောသေးလားပြောပါဘူးခင်ဗျာပိုင်းနဲ့လက်ညှိချီပြောလို့ပြောသေးလားငါလို့ဟောသေးလားဒိတ်စိမရှူစေအမူအရာထုတ်စေကြီးတဲ့အမူအရာအဲ့တော့ငါတို့တပ်ပြလည်းမဟုတ်တော့ဘူးဒီနဲ့အစွမ်းတတ်တယ်လို့ဒီနဲ့စိတ်သုံးပြီဒါကတည့်ပါပြီမဟုတ်ပါဘူးလားဟုတ်ပါဘူးအဲ့တည်းအချိန်ချင်းကြိုးစားရမှာအစစ်မကျော်နဲ့နော်ဟုတ်ပါဘူးဟိုရတင်းနေတာလို့စီးပြီးရေးထားတာခဏခဏကြော်လို့ဖူးလို့ကြော်လို့လိုက်ဖူးလို့ဖူးလို့ဖြစ်နေရောမရပြန်ဘူးနောက်တော့မှဩဒီအစင်းလေးကြောက်လို့မရပါလားလို့ပြောင်းချက်မှရှိတာပြန်ပြောစည်းထားဟာမဟုတ်လားအဲ့ဒီပဲရှင်တရားထိုင်နေဒီအစင်းကြီးမပြောင်းစင်းနေနော်ပြောင်းလို့မရဘူးနော်
တနေ့ကမှလည်းပဲသီလမပြည့်စင်နဲ့သီလကလည်းသီလပြည့်ရင်ဘာလို့လို့မရဘူးဆိုတော့အသေးအတန်းကကိရိတာတိုးတဲ့အရာကြီးထပ်ထပ်ထဲလို့ရှင်ကြီးကြည့်နေမယ်ဂိမ်းနေဆော့နေမယ်သူများတင်ထိုင်ပြောနေမယ်တွေ့ရရှောက်သွားနေမယ်ဆိုရင်ကိရိတာတိုးမနေဘူးလားတိုးပါဘူးတော့နဲ့ဖြတ်လို့မရတော့ဘူးဒီမှာကြီးမလာတော့ဘူးတော့ပါလားအရင်ကြောက်ကြတောင်းတာတော့သီလကိုဖြတ်လို့မရဘူးတော့ပါလားနဲ့လေတဲ့နော်ဘုံပြောတယ်လေရုပ်ရှင်တင်းမင်းမကလေးတို့ထိုင်ပြီးရမယ်ကြည့်ဘူးလေကြီးကြီးနဲ့လူသားတွေမှာဒါကြီးကိန်းကုန်လို့ဖះလိုက်ရှင်ကိုအဲ့ဒီပုံကပြန်ပေါ်နေတာဖះခွဲတော့တာတတော်ဆိုးတာတိလိုက်တဲ့လူရှင်မှာဒါတတ္တိကအိဋ္ဌာတိုးပုံကတိလဆိုတာအိဋ္ဌာမတိုးအောင်ကောင်းရတာမတိုးအောင်ပါလဲရုပ်ရှင်သွားမကြည့်နဲ့ဒိဋ္ဌိသွားမဆောင်ရုပ်ရှင်အဒီနဲ့သွားမပြောနဲ့အဲ့အကုန်ကိန်းကိုပြန်ထုတ်လို့မရတော့တော်နဲ့မထွက်တော့ဘူးဒီမှာဒီမလာတော့ဘာပေါ်လဲရလေတယ်နော်ဒါထက်ထက်မထည့်ညာနဲ့တော့တော့ပြီဘာပေါ်လဲအဲ့ကြောင့်ဒီတော့ဘုရင်ကဒီကြီးကအစဘလုံးသမားဘလုံးကအရင်ကြည့်တာဘုရင်တော်လည်းပေါက်တော့ကြည်လာလွယ်တယ်ဖရားတဲ့မထွက်တာတော့ခက်တော့နဲ့မထွက်ဘူးထွက်ရတာသိကြတယ်အဲ့တော့ကျွန်တော်ပြန်မှန်းတော့ထက်မထည့်ရတော့တော်ကြီးတယ်မကြည့်တာအေးတယ်ဘာပေါ်လဲတော့ပေါ်နေတဲ့သေးတဲ့စိတ်ကိုတော့လည်းမထွက်တော့အောင်။ဒါဖြစ်ပြန်ယူပြီးသူ့အကြာကြီးပဲထားမဖြစ်ဖြစ်နဲ့ရွှေနေမှာဝေးသွားမှာနော်။မလာတော့တာ။သဘောလား။အဲ့တော့မနက်မိုးလေးတရားမရှိဘဲယူဖျားရမနေဘဲနဲ့တပိတ်လေးသူကထိုင်စကားကြီးပြောဆောင်းမကြီးကြီးထင်းရလျှောက်လို့အတိုးနေမှာဘောသီလပြည့်နေတာဘော။မစီမတဲ့ငငယ်ကြီးတွေထိုင်ပြောတော့တင်ရှိသေးပြောစီတိုးမနေဘူးလား။တရားလဲထိုင်အောင်ဒါတရားရှုပ်နေမရတော့သဘောရလားဒီလက်ဆင်းခြင်းမရမှာသဘောရလားဒီလက်မပဲရပါမလားဘယ်ကတော့တဲတော့တဲလာပါပဲဒီလိုခင်မှရှိလို့ပြောတာကဆရာယဟန်တာတပည့်ကိုကြည့်လို့တပည့်ကလည်းယဟန်တာမှာတည်တော့ကမ္မထမ်းပြီးလိုက်တပည့်သွားတယ်တဝါသွားပြီးအထုံးဆိုလွတ်လိုက်တယ်ဟောညတော့ရလာလာယဟန်မတားတဲ့အပြင်လူထွက်ခြင်းလို့လေ။ဆရာအထာတိတယ်။ခါရီးတဲ့မနောဒကမလုံးလားတဲ့။ဒါလေမနောဒက။မနောဒကမလုံးရင်သီလမလုံးဘူး။အိန္ဒိယသာဝရသီလနောက်ဆုံးမနောဒကပွင့်နေသီလမလုံးဘူးခေါ်တယ်နော်။တယောက်ထဲတွေးရရှောက်တွေးပြီးတော့တစ်ထည်ရှောက်ပြီးတော့သီလပဲလုံးပါလေ။မနောကပေါ့နေတာနော်။အတိလိုက်တဲ့နဲ့အေကွာတဲ့ဖတ်တာပေါ့တဲ့။ငါ့အတွက်ဒီကြောက်ကူလေးတလုံးတော့ထွင်ပေးကြပါလားဆိုဆဲကိုချစ်တော့အမဒီအီးမေးလ်နဲ့ထွက်လက်တိတ်ထွက်ချင်တယ်လည်းမဟုတ်လေအဲတော့မှကြောက်တော့ကြောက်တော့မှသူကဘူးလေးထွင်ရတယ်တလားလောက်ကြာတယ်ဘယ်လောက်ကြာသွားလဲတလားကြာပြီးပါတယ်အနာကြီးနေတော့ဆရာတည်တယ်ဒီပြည့်ရဲ့အဲ့ကူမမိခွန်င်းလောက်သူကတရားကျင့်လိုက်ပါလားဆိုရန်တာသွားတယ်ဘာကြောင့်လဲစဉ်းစားအတွေးစိုးတွေထည့်လို့မရတော့ဘူးလေကျောက်တုံးမှမြင်နေရတာကျောက်တုံးမိမိထွင်းတဲ့မြတ်တာကအဆရာဝန်လို့ရှိရင်ဒီရန်တည်းခလုံးမတက်အောင်တချောလိုက်အောင်မယ်မြတ်တာပါမနေဘူးလားအမကျောက်တုံးနဲ့ဆရာမြတ်တာဒါပဲပေါ်လာယူပေါ့မြတ်တာပေါင်းရောထွင်းတဲ့အခြားစီကိုအရင်ဒီလာသေးလားဒီတော်တော်စဉ်းရလာတာလေဒီညာလေးချောလိုက်အောင်မယ်ဆိုဒီတပိတိတွေဖြစ်လိုက်လုံးလိုက်တလားကြာတော့ဒီမှာအလုံးနဲ့ပြောရင်ပြောရင်နဲ့တီလာလုံးသွားတာသဘောလားသဘောလားအဲ့တော့မပြင်းနဲ့ရောင်ရှားလုံးမနေနဲ့အာနေအိမ်မှာဝေယဝဆအပဆန္ဒလုံးရတယ်ဘုရားကအာနေဘုရားကသူဘုရားရှင်ဆိုလေအာနေလာပါလားဒီမှာဘုရားတော့နဲ့စောစောဆိုလာပြီးလက်ဖိတ်နဲ့သွားမယ်အစားဆောင်းမနေကြည့်မယ်အစားဒီဘုရားလာပြီးတော့တိုင်တန်ရှင်းလို့ဘာရပါလဲဖုံလေးတွေတို့ဟုတ်လားသောတေးစီမီတွေကမရဘူးလားလုံးပါရလာပဲဒီအေးဘုသူဆိုတာကိုယ့်ကအမှန်တန်ကောင်းတဲ့လူကနော်အဲ့တန်ရှင်ရဲ့ပတ်စံဝေယဝဆန်ဆိုတာအမှန်တန်ကြီးတဲ့သီလကုသိုလ်ကြီးတရားစီကူလာပါတော့မလားအေးပါတရားစီကူလောက်ကမရတော့လေဘုရားဘုံနဲ့တန်ရှင်နဲ့ပီတိဖြည်းဖြည်းပြောလို့ပြင်ကလေးမရှိအောင်လုပ်မယ်အိမ်မှာလည်းအနာတော့နေမယ်ဆိုရင်အလုံးနဲ့ပြောနေတရားစီကူချောင်းလို့ရလားအဲ့ဒါသီလကုသိုလ်ဟုတ်ပါလားအလုံးနဲ့ပြောနေရတယ်ခုတော့မပနဲ့လမ်းသူမလမင်းတိုင်းတရားချက်ပြောတော့ဝင်နေဝင်ထွက်နေတဲ့မနာကပွင့်နေတာသဘောလဲမှားနေတယ်သဘောလဲ
တော့အားနေအိမ်မှာတက်ရင်းလုံးမယ်မိုင်လေးကောက်မြက်လေးပါလေးတုပ်ပြီးတော့ရေလေးဖြန်းတော့ပေါ့လေအဲ့နဲ့ပြောနေဖြောက်မသွားနိုင်လေတဲ့လေလားသူကအပြင်းဆိုင်ပြီးသဘေးနေတဲ့အိုးသူရလျှောက်ပြောနေဘယ်ဘယ်ရတော့မှားတာပေါ့အမဆန်နဲ့ဝေဝဇ္ဇအတိလကုတ္တအားနေအိမ်ဒီဘက်တောင်နေရှင်းအောင်မယ်ဒီခန့်နေတဲ့ဒီပီလိုလေးရှင်းနေအောင်မယ်မရဘူးလားအသက်ရှင်လို့ကြောက်ကြအမိတ်မရှိရဘူးတန်ရှင်းနေမကောင်းဘူးလားဒီလားလုံးနဲ့ခေါ်တယ်ဟုတ်ပါလားအိတ်တန်ရှင်းအလိုကဒီလားပဲတဲ့အိတ်တန်ရှင်းမလို့သေးပဲနဲ့တရားထိုင်ဘုရားမကြိုက်ဘူးနဲ့ခဏိဘုရားကမှပဲဆုံးမခံရတယ်ဒီနေ့တော်ကြောင်တစ်ခုမှဖုံးနေအမိတ်နဲ့မလဲပဲနဲ့တရားထိုင်လိုက်တာဖုံးဝင်စားလိုက်တာဘုရားတည်တယ်ဖုံးထဲမှာချီရချပဲခဲ့တယ်နောက်တရားထိုင်ဘုရားထိုင်မြတ်တဲ့အခါကျတော့ဘုရားချီရမျိုးနဲ့အကြောင်းရှိတယ်လို့လိုက်သွားအဲ့တင်ခဲ့တူတော့တရားစစ်သူကြမှာတဲ့အပ္ပသနာရောဆိုင်မလုပ်ဖဲနဲ့တရားထိုင်နောင်ရှိမလို့လုပ်မလဲလို့ဆုံးပါတယ်။ဒါပေါ့လား။ဒါကြောင့်ဘုရားတော်ကြီးရှင်းလင်းတရားဘုရားလည်းတရားလို့မရဘူးလား။အဲ့ဒါအဓိကချက်ပဲလေ။ဒီလလုံးလေသောပေါ်လား။အဲ့လေနော်။အဲ့ခုနကယဟန်ကိုဆရာသမားအဲ့အချက်ကိုအထာသီးမပေးလိုက်တယ်။တလကြတော့လုံးတာပေါ့။ကဲဆင်းရဲမသွားဘူးလား။ပိဒါရည်နဲ့တန့်မသွားဘူးလားဖြူတဲ့ဝင်လို့ပဲဆေးစုလို့ရပြီလေအဲ့မတရားထိုင်နေလို့ရဟန်းတာတော့တာပဲဒီလိုက်ပြင်ရပါမလားသာပေါ့လားမင်းရောက်ချာရလို့မနေဘလုံးမထိုင်ကြည့်မင်းနေနဲ့ဖေးစုတွေကြည့်ပြီးတော့ညင်းမင်းနေနဲ့ဆောင်းမတွေဖတ်ပြီးစကားတွေများမင်းနေနဲ့ဘာမှဆောင်းမပြောဘူးအဲ့တိုင်းဖြစ်တာများလူကြီးတွေပူဆိုးတယ်ပင်စံသာပူတောင်းဆိုးနေတယ်ဒါနဲ့ချင်းကုန်လာများတယ်မလုံးကြနဲ့နော်ဒီလိုက်ပြင်ကို့အတွက်နောက်ကြသွားလိမ့်မယ်အသေးဥသွားရင်ဒုက္ခပဲအဲ့လိုက်မလားနည်းနေပြီနော်အဲ့တော့ဒီနေ့မပြည့်စင်နဲ့ဒီလိုက်ရှိမှဓမ္မရီယာလွှဲတာပေါ့ဟုတ်လားနည်းနေမလားခိစ္စကိုလုံးမှပူရပူမှရင်ဘုရားနေမင်းချောချောလုပ်ကြည့်ဘူးလို့ပြောတာလုပ်ရင်ကြည့်ဘူးတယ်ပြုတ်ကြည့်ဘူးတယ်ကြည့်လိုက်ကြည့်တယ်တကယ်ကိုရောက်ရခတ်တာသူ့လိုကိုမရတာတွေးရတောင်းဆိုတာဖြောင်းနေဖြစ်တော့ဒီမှာညင်းကိုမညင်းတာသာပေါ့လားမလုံးကြတဲ့ဘုရားဘုရားကနားမလို့လုတ်ကြည့်လိုက်ပြန်လုတ်ကြည့်နေတော်တော်ဆိုးလို့ပြောတာပါအဲ့လက်တဲ့နော်သာပေါ့လားဘုရားရှောင်းလိုက်ဟိုးစင်ကြလို့အေးနာဘုရားဘုံကြီးဖို့လို့ရတယ်အဲ့လက်ပဲနော်ဘုရားလည်းကြည်လေးနဲ့မှတ်လို့ရတယ်တင်းရင်တရားလည်းတကယ်ဖြတ်ချလို့ရတယ်သာပေါ့လားအေးချမ်းလို့အဲ့ကြတော့ဥပဒနာသာရိကုလို့ရတယ်ရနေပြီနော်ဘုလုံးမဘုရားရှင်ကလမ်းမဲ့ပြနေတာဟုတ်ပါရဲ့လားတကူပြောတာကြီးကဘုရားဟောတယ်ကသူများအတွက်လားကို့အတွက်လားအဲ့ဒါနားမထောင်မနဲ့တောင်းရလို့ဘယ်သူရှုံးမှာအေးပါကိုမကူကံဘုရားကမမဖြစ်ဘူးဟုတ်ပါလားဟုတ်ပြင်ရတော့နော်ဒီပါဘုရားမလည်းဘုရားခံမှာပဲလေဟုတ်ပါလားဘုရားလမ်းမဲ့ပြနေတာပါလို့ပြကြပါပေါ်ပြီလားတရားထိုင်တာဒီနေ့ကုန်ရောအရေးကြီးပါတယ်ဒီနောက်ကိုမပေါက်စင်နဲ့ဟုတ်ပါလားအရှင်ဘုရားထိုင်မကြီးနဲ့ခိန်နေထိုင်ဆောင်မနေနဲ့ပေါက်ကြစကားတွေပြောမနေနဲ့ဆောင်းမတွေဖတ်မနေနဲ့ဟုတ်ပါလားအသက်60ကျော်ပြည့်စင်သမားတွေမျိုးတော့တင်းဖို့ကြီးနေပြီဟုတ်ပါလားတယ်လေနော်ချိန်တိတ်မရှိတော့ဘူးချိန်ရှိသေးလားဟုတ်ပါဘူးတော့နေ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 ပြီနော်ဟုတ်ပါလားဒါထက်တာပြီးတော့ကိလေသာတွန်းအောင်မနေနဲ့ဒီအသီလာဒီကိလေသာမတွန်းအောင်ကာဝယ်ထားတာဟုတ်ပါလားတတ္တိနော်မတွန်းအောင်ကာဝယ်ထားတာတမာရီကတော့သီလနဲ့ပုံမြင့်သွားပြီခုနေတည်ရင်အကုန်တန်ရထားရမယ်ဆိုတော့အနာကပြောက်ထွက်လာတာပေါ့ဟုတ်ပါလားအေးပြီဒါမှဝတ်သုံးမအောင်ဉာဏ်နဲ့ပေါ်ပြီဆိုမှဝိကထွက်တဲ့ဉာဏ်လဲလို့ရပြီဟုတ်ပါလားဒါအေးချမ်းသွားရင်ဥပဒနာနိုင်ရင်တမတ်နေပါအောင်အေးတယ်လေဩတက်သွားတယ်အေးကြပါစေလို့မေတ္တာလှုပ်လို့ရပြီမေတ္တာအစစ်ဖြစ်သွားပြီဟုတ်ပါလားဒါမေတ္တာပို့လို့ဆိုဝေပို့လို့ပဲဒီကိုယ့်ရင်နဲ့ဒီကိအေးတဲ့ကံကိုလှုပ်ရတာဟုတ်ပါလားနားလည်ပြီနော်အဲ့ဒါကျင့်ကြအကြည့်မျိုးကကျင့်ကြပါဒါမင်းခုနပြမင်းနဲ့ပတ်သက်ကြပြန်သွားလိုက်ပါအောင်မနောရကပေါ်လာသည်ကဖြေပေါ်ပါပြီတကယ်ကိုအကောင်ထက်တက်တာဟုတ်သေးလားမှန်ပါပါဘုရားမိမိမိတို့ပေါ်လာမျက်စိမှာပေါ်လာမနောပေါ်လာလားမှန်ပါပါဘုရား
ေပေါ်တဲ့အမူအရာမျက်နှာစပေါ်တဲ့အမူအရာများသည်အကောင်ထေဟုတ်သည်လားဟုတ်ပါဘူးဗျာတတ်တော်ဟုတ်သည်လားဟုတ်ပါဘူးဗျာတရားကြိုးသည်လားမဟုတ်ပါဘူးဗျာအဲ့ဒါပြန်လုပ်ကြည့်ပါဦးမျက်စိမိတ်နေပါဦးငြိမ်းပြီးတော့အမြဲမျက်စိနဲ့ကြည့်ဉာဏ်နဲ့ထောင်ကြည့်ပါရှင်စေကာလနဲ့တကြီးကြီးပေါ်တဲ့မျက်နှာအမူအရာပတ်ဝန်းကျင်အားလုံးမတော့ပေါ်တဲ့မျက်သည်ပေါ်ရင်အင်းဒီပဝန်ရင်းနေဒီမြတော်တောင်းဒီမျက်နှာအမူအရာအားလုံးဒီငြိမ်းမိနာထောင်ကြည့်ပါဉာဏ်နာနဲ့ထောင်ကြည့်ပါဉာဏ်နာနဲ့ထောင်ကြည့်ဒိတ်စေလူစေမှာလည်းစကားပြောရင်မရှိဒိတ်စေနေပါလေဒီပေါ်တဲ့မျက်အမူအရာအားလုံးဒီလုံးဝအသက်မွေးမှောင်တတ်တော်ပါဘူးအကောင်တော့တိတ်ဆိတ်နေပါလေစိတ်တုံးနေပါလေအဲဒီတော့တဲ့အကောင်ထဲတရှိတတ်တာရှိသေးလားပြန်ကြသွားပြီပြလုံးပြန်ဖွင့်ရမယ်နော်အဲ့လောက်ကလေးပြီးလိုက်တယ်နဲ့မြတ်တော်တကကလေးတသိန်းဆိုတော့ငါသက်ကံဆိုရင်လည်းဒီနေနေလာပြာအောင်ရဆုံးဒီကနေ့မှရှင်လို့ဟောပါပါနော်မှန်ပါဗျာဒါပထမဆုံးအမှုတွေကြံရတာပေါ့အားလုံးကလည်းအေးချမ်းပါစေလို့မေတ္တာလှုပ်လို့မရဘူးလားမှန်ပါဗျာစဉ်းစားကြဒီချမ်းသာမျိုးကထိပေါက်လေရပါမလားမှန်ပါဗျာထိပေါက်ရင်ဝေထုပ်ဖို့ရင်သုံးမှုတွေစဉ်းစားရရင်ပူတော်ပူသေးတယ်ဒီကျန်းနာမနက်ကျန်းနာသွားပေါ့လားမှန်ပါဗျာလက်လေပြီနော်အဲ့တော့ပြောနေပါအားထုတ်ကြနော်မှန်ပါဗျာသွားပေါ့လားမှန်ပါဗျာကဲခဏနားပြီမယ်နော်ဒီကဲတော့ဘုရားရှင်ဟောကြားဆုံးမှာတော့မူတဲ့အတိုင်းပြီးတော့တန်တန်မှတကယ့်ကိုပဲဘုရားပြည့်တဲ့ညနေကြီးတော့တရှိတတ်တော့အကောင်းထင်ရှိသေးလားမှန်ပါဗျာသိကြမလားမှန်ပါဗျာဘလို့ကြည့်ကြည့်အကောင်းထင်ပါသေးလားမှန်ပါဗျာလက်လေနော်ပေါ်ရအစားကလေးလေးကလေးပေးခဲ့ပါလေ။တရားစကားပြီးကိုယ့်ကိုဉာဏ်နဲ့ပြန်ကြည့်တော့တက်ရှိတတ်တာအကောင်းတယ်မတွေ့မှဒီတင်တန်းပြီးတယ်လို့အာမခံခဲ့တာ။ဒါပေါ့မီလား။မှန်ပါပါဗျာ။အဲ့တဲ့ချိန်ပြန်ကြည့်အဖြေမှန်တော့အကောင်းတယ်ရှိသေးလား။မှန်ပါပါဗျာ။ဘယ်ကပြရတဲ့တတ်တာရှိသေးလား။မှန်ပါပါဗျာ။သိကြမလား။မှန်ပါပါဗျာ။တိတ်စိတ်လို့စိတ်တုံးတယ်ခေါ်ပါလေ။ဘယ်လိုခေါ်လဲ။ရိုင်းနေရတဲ့လူလဲမရှိခွေးလဲမရှိရေရွာကြီးကတိတ်ဆိတ်မနေဘူးလားအဲ့လူပဲတဲ့တတ်တာမရှိဝရတယ်မှာသင်္ခါရဖြစ်တဲ့တိတ်ဆိတ်လူစိတ်တုံးနေခါနော်ဤသို့ပါများအတူလေကိုယ်တန်တန်းကိန်းတဲ့ဤလတာတက်ကြည့်တဲ့ကိုယ်ခံပြီးတော့ဟာသုံးသတိမလားခန္ဓာစက်သိငြိမ်းနေရပါစေNamo Kandai